သူတို့လည်းကျွန်တော်တို့မြင်တတ်ပါပဲဒါတော့ပြဿနာမရှိပါဘူးဒါတော့ကျွန်တော်တို့ကလည်းစဉ်းစားကျွန်တော်ဒီလောက်ကိုလုပ်တရားကျွန်တော်တို့ကဒါတန်တန်မတန်အဖမ်းကပါဒီတစ်ခုပဲရှိတယ်တပ်မတော်ချင်းမြန်တော်သူများအားလုံးတပ်မတော်ထောက်ခံတဲ့သူအားလုံးတပ်မတော်ဝိုင်းရတဲ့သူအားလုံးခံစားဖို့နှုတ်လင့်ချက်နဲ့တပ်မတော်ထောက်ခံနေရမှာတပ်မတော်ထောက်ခံတဲ့သူအများစုစစ်မှန်တဲ့သူတပ်မတော်အမှန်တကယ်ချင်းမြန်လို့တဲ့သူတွေတပ်မတော်အမှန်တကယ်ချင်းမြန်လို့ဝိုင်းရတဲ့သူတွေအများစုဒီဆံမှုမဟုတ်ခံရဖို့နဲ့သူပဲများတယ်မနေ့ကနေ့လည်းပဲတော့ပဲအသက်ခံရတယ်ကိုယ်မသက်ခံရတယ်ဒီတရင်ကမြူသားသမားကြီးဂျာတယ်မှာတော်တော်လေးတော့ဘာကိုလဲတော်တော်လေးပေါ်လို့ရသွားပြီးတော့မြူသားသမားကြီးလည်းတော်တော်လေးစိတ်ထဲမှာအန်ကျင့်အန်ဒီကျင့်နေပေါ့ဗျာကျင့်နေကျင့်နေခဲမရဖြစ်နေတာကျွန်တော်တို့ပြတွေ့ရပြီးတော့ကိုမဲတော်စိတ်မကောင်းဖြစ်နေကြတော့ကွက်တွေ့ရတယ်စိတ်မကောင်းစရာတရင်လေးပေါ့နော်စိတ်မကောင်းစရာတရင်လေးကြားရတယ်ကျွန်တော်လည်းနေလို့မကောင်းလို့နော်လင်းယုံကိုမင်းလင်းယုံကိုမင်းမလေးရှားပြန်လာတယ်လင်းယုံကိုမင်းကိုနော်အကျန်းဖက်လက်နဲ့ကန်တောင်းချမ်းသူ PDF ဒီခေါင်းဖြတ်ပြီးတော့တက်ပလိုက်ပြီနော်ကျွန်တော်စီမှာတော့ပုံဟာရောက်လာပြီပုံဟာရောက်လာပြီကျွန်တော်လည်းစိတ်မကောင်းခံလည်းခံစားရတယ်ကျွန်တော်တို့အပြင်မှာလည်းဒီကိုရင်းနေလို့ပဲတွေးခဲ့ဘူးရဲ့အတူတူထိုင်ပြီးတော့အဲစားခဲ့ဘူးရဲ့ပေါ့နော် तू ကတော့မတောက်လုံးဝမတောက်တဲ့လူပေါ့ तू ကဆက်လိုက်ပဲတောက်တာနော်အဲ့မှာကျွန်တော်တခါတော့ဓာတ်ပုံရိုက်ပြီးတင်သေးတယ်အခုတော့ခေါင်းဖြတ်ပြီးတော့အသက်ခံလိုက်ရပါပြီနော်အတန်ဖိုင်ထဲမှာကြားရတဲ့အတန်တော့ကျွန်တော်အမြဲတမ်းပြောပြောနေတဲ့စောက်တော်သားအညာသားရဲ့အတန်ဖြစ်ပါတယ်နော်စိတ်ထဲမှာတော့လုံးဝမကောင်းတာပါရင်ထဲမှာမကောင်းဘူးဗျာပြစ်ဆက်လိုက်ရတယ်ဒါမိရဲ့အကြမ်းဖက်မှုလေပထမဆုံးတော့လူတို့ကတော့ပြစ်ပုံကြတယ်ပြစ်ပြီးမှသေတဲ့ခါမှဒီအနေထားကောင်းဖြတ်တဲ့အနေထားတစ်ခုပဲနော်သေပြီးမှကောင်းဖြတ်တာပေါ့နော်အဲ့တော့ဦးဇင်းတို့တို့ဘယ်လောက်ထိတို့အကြမ်းတို့ရဲ့ဒါကားတဲ့ကဘာတိမှာပါတို့ကိုယ်ကိုဒါအကြမ်းဖက်ပါလို့တို့ကိုယ်ကိုကျင်ညာလိုက်တာ ਨੇ အတူတူပဲကျွန်တော်တို့တွေကအဆွင့်ရောက်NUG ရဲ့လက်အောက်ခံ PDF အကျန်းဖက်တွေကအဆွင်းရောက်အကျန်းဖက်လက်အောက်ခံတွေပါလို့ပြောလိုက်တာနဲ့အတူတူပဲအဲ့တော့အဆွင်းရောက်အကျန်းဖက်တွေလူမဆန်းဆန်းတလို့တည်ပြီးတဲ့လူတယောက်ကိုခေါင်းဖြတ်ပြီးမှလိုင်းမော်တွေ6နဲ့ကန်တဲ့အရာတွေဟာအစ္စလမ်စစ်သွေးကြွရဲ့တော့ဆိုးတယ်လို့ဦးဇင်းကတော့သုံးတက်ချင်တာနဲ့ပြောချင်ပါလေဗျာနော်အစ္စလမ်စစ်သွေးကြွရဲ့တော့မှဒါမှမဟုတ်ခေါင်းမော်တွေ6တာမှမလုပ်ပါဘူးနော်အဲ့တော့အမျိုးသားကတော်တော်များတော်တော်လေးစိတ်မကောင်းဖြစ်နေကြတယ်ပြီးရင်တို့ရင်ထဲမှာလည်းတခုခုတော့ဂိမ်းဝက်သွားတယ်ပေါ့ဗျာခုကဲဝက်သွားတယ်ပေါ့။ဘာလဲတော့ကျွန်တော်မသိဘူး။တို့တို့ကျွန်တော်ကတခုခုတော့ကဲဝက်သွားတယ်။အဲ့တော့ကိုမင်းမင်းကလွန်ခဲ့တဲ့2ရက်အထိပေါ့နော်။လွန်ခဲ့2ရက်လို့ပြောရင်ပြောမယ်48နာရီလွန်ခဲ့တဲ့နာရီပေါင်း50လောက်အထိကအသက်ရှင်နေသေးတယ်။သူ့ရဲ့ TikTok ကနောက်ဆုံးတင်ထား TikTok အားလေးရှိတယ်။အဲ့ဒါလည်းသူနောက်ဆုံးတင်ထားဆိုရင်အာစစ်ပွဲတွေကပိုနီးဆက်လာတယ်၊တိုက်ပွဲတွေပိုပြင်းထန်လာတယ်၊ပြည်သူလူကြီးဆိုင်ကြပါနော်။ကျွန်တော်ဒါစီနေကျွန်တော်တကယ်ပြောတာပါစီနေသတိပေးတာကိုသူပြောခဲ့တယ်။အဲ့ရှိမှဆို TikTok လေးတစ်ပုဒ်သူတချင်းလေးတစ်ပုဒ်နဲ့သူဘာဖြစ်သွားတာတွေ့တယ်။အဲ့တို့လောကရဲ့နှစ်ရက်ပေါ့အဲ့ရတင်ထားတွေ့အဲ့ဒါပြီးရင်တော့ तू မတွေ့ရတော့မတွေ့ရပြီတဲ့မနေ့ရမှာတော့မနေ့ရမှာတော့ तू အသက်ခံလိုက်ရပြီဆိုတော့ဒီကနေ့မီဒီယာတွေမှာပေါ်လို့ရအောင်ထွက်လာတွေ့ရတယ်ဆိုတော့ပြည်ပြည်မီဒီယာတော်တော်များနောက်တစ်ခါအကြမ်းဖက်အားပေးမီဒီယာတော်တော်များမှာတော့အုံနေချင်းနဲ့အဲ့ဒါကိုရေးပြီးတော့အောင်ပွဲခံဖော်ပြတာတွေ့ရတယ်ဆိုတော့ဒီဖော်ပြချက်ရဆိုရင်ထူးခြားတာကပြည်ပြည်မီဒီယာတွေအားလုံးနဲ့အကြမ်းဖက်အားပေးမီဒီယာအားလုံးမှာမတူတဲ့ချက်တွေထွက်လာတယ်တချို့တွေကဘလို့ရေးလဲလို့မေးရင်ကိုမင်းမင်းနဲ့သူတပည့်တွေကိုကြက်ဝိုင်းမှာပြစ်တက်တာလို့ရေးတယ်ဩတချို့တွေကြတော့ဘယ်လိုရလဲဆိုတော့အဲပြင်မနာတောင်ညူပေါ့နေပြည်တော်တောင်ညူလမ်းပေါ့အဲ့ဒီလမ်းကြီးမှာလမ်းမှာလမ်းတနေရာမှာပစ်ခတ်ဒါလို့ပစ်ခတ်တက်ဖြစ်တာလို့ရေးတယ်အဲ့တော့စိတ်ဝင်စားဖို့ကောင်းတယ်အဲ့မှာပြောချင်တာကတော့ဘယ်ဟာအမှန်လဲလို့မင်းကျွန်တော်တခါတည်းပြောရရင်တော့ကိုမင်းမင်းကနေပြည်တော်နဲ့မကွေးအဆက်နေရာနာတဝိုက်ကိုတကြောမှာသူကကျင်းနေလဲကျဆားတယ်လှုပ်ရှားတယ်ပေါ့နော်လှုပ်ရှားတာတွေ့ရတယ်ပြီးတချို့နေရာတွေမှာစခန်းထိုင်ပေးတာရှိတယ်လုံကျွေးထိုင်ပေးတာရှိတယ်ပေါ့နေပြည်တော်အဝင်ဂိတ်ကြီးပေါ့အပြင်ဘက်ကြီးပေါ့မကွေးကနေပြည်တော်လာမယ့်ဟာတွေမှာသူစခန်းထိုင်တာမျိုးလှုပ်ရှားတာမျိုးလုပ်တယ်လို့ကျွန်တော်တို့ကသိရတယ်ဆိုတော့ဒီလိုလောက်တော့လောက်နေတဲ့အချိန်မှာမနေ့ကတော့ယုတ်တဲ့သူအသက်ခံလိုက်ရတဲ့ဇလန်းကသူ့ကိုဒီမကွေးထဲမှာပဲမကွေးတိုင်းထဲမှာပဲသူ့ကိုတတ်ဖြတ်တယ်လို့ယူဆလို့ရတယ်ဘာလို့လဲဆိုတော့တတ်ဖြတ်တဲ့ဘွယ်နဲ့နတ်မောက်ကလာတတ်တာဆိုတော့ဒီကိစ္စကတော်တော်လေးဟိုစိတ်ဝင်စားဖို့ကောင်းတယ်လို့ပဲပြောမယ်နတ်မောက်ကအဖွဲကအာဘာလဲဂျိုးဂျာနီပြည်သူ့ကာကွယ်တပ်ဆိုပြီးတော့ဘွယ်မကွေးအရှင်ချမ်းနော်ဆိုတော့အဲ့ဘက်ဆိုတော့နတ်မောက်ဘက်ကလူဂျိုးဂျာနီပြည်သူ့ကာကွယ်တပ်ကလာပြီးတတ်သွားတယ်လို့သိရတယ်သူ့ကိုသူတို့ရဲ့ပြောကြားချက်တွေအရာဆိုရင်တော့သူတို့ကတော့မီဒီယာတွေမှာပြောတဲ့ပုံစံတစ်ခုအစောပိုင်းထွက်လာတဲ့တဲ့တစ်ခုသူတို့နောက်ပိုင်းမီဒီယာမှာပြောနေတဲ့ကိစ္စတွေကဘာလဲဆိုတော့တချို့မီဒီယာမှာပြောတာအားမင်းမင်းကိုတဲ့ကိုမင်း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 ကိုဥဒရာတိမျိုးနဲ့ပြင်မနာတောင်ကျိုးလမ်းမိုင်းတနေရာကျက်ဝိုင်းတစ်ခုမှာဆက်ကြီးလာကောက်တဲ့အချိန်မှာသူတို့ကပြက်ခတ်ပြီးရှင်းလိုက်တာဖြစ်တယ်ပေါ့အလူနှစ်ယောက်နဲ့သူတို့ပြက်ခတ်ရှင်းလိုက်တာဖြစ်တယ်ပေါ့ဆိုပြီးတော့အဲ့မှာမင်းမင်းနဲ့တပည့်ကဓာတ်နဲ့ပြက်ခုခံလို့သူတို့ရှင်းလိုက်ပြက်ရှင်းလိုက်တာပါဆိုပြီးတော့သူတို့ပြောတာတွေ့ရတယ်ဆိုတော့တခြားတချို့မီဒီယာမှာကြတော့မဟုတ်ဘူးခုနဒီမှာတော့ခက်တဲ့လိုမီဒီယာမှာဆိုဘယ်လိုရေးလဲဆိုတော့သူ့ကိုဗမာဘာဖြစ်လဲဆိုတော့အာပုပ္ပတိမျိုးနဲ့နေပြီးတော့တောင်ကျိုးလမ်းအတိုင်းကားနဲ့ဆင်းလာတဲ့ကားနဲ့ပြန်လာတဲ့အချိန်မှာလမ်းမှာပြတ်တက်တာလို့ရေးတယ်အဲ့တော့ကြက်ဝိုင်းလို့ရေးပေမဲ့တစ်ဖက်ကျတော့က
ကားနဲ့ပြန်လာလဲလမ်းမှာလို့ရေးတယ်အဲ့တော့ဘယ်အမှန်လဲလို့မင်းခက်တဲ့လိုဘာလို့ရေးတဲ့ခုနလမ်းမှာလောက်တယ်ဆိုတာပုံမှန်တယ်ကြက်ဝိုင်းကလုံးဝမဖြစ်နိုင်ကြက်ဝိုင်းလုံးဝမဖြစ်နိုင်တော့နော်အဲ့တော့သူအဲ့မှာဗေဒနုပြည်သူ့ကာကွယ်ရေးတပ်နတ်မောက်မြို့နယ်တဲ့အဲ့ဒီဘက်ကဂျိုးချိုင်တိုင်ရင်ကနေပြီးတော့ဖြစ်ခတ်တပ်ဖြတ်တာပါဆိုပြီးတော့ဒါခက်တဲ့လိုဘာလို့ရေးတယ်ဆိုတော့အဲ့ဒီမှာဖောက်ပြီးဒီမင်းကဒီလိုသွားမယ်လာမယ်ပြန်မယ်သွားမယ်ဆိုတော့ဟိုဒီဘက်တွေကဂျိုးတင်သတင်းရခဲ့ပုံပေါ်တယ်သိရတော့တော့ကျွန်တော်တို့ကြားတာပေါ့နော်အတီးပြောတော့နည်းနည်းခက်တယ်သူဒီမိတ်ဆွေတယောက်ကနေမင်္ဂလာဆောင်လာပွားတခုလားအဲ့ဒီခုကိုသွားရလားအဲ့ရအပြန်ဆိုလာပါလားအဲ့လိုမှာအဲ့ဒီမကွေးထဲမှာပဲမကွေးတိုင်းထဲမှာပဲအသက်ခံလိုက်ရတယ်လို့ကြားတယ်မကွေးတိုင်းမှာမြို့တက်နဲ့ဒီဘက်နေပြီးတော့ကြားပေါ့အဲ့နားလေးမှာအသက်ပြတ်ခံရတယ်လို့ကြားတယ်ဒါခံမှန်းချက်ပေါ့ကြားတယ်ဆိုတော့ထားပါတော့အဲ့မှာသူ့ကို तू လာတဲ့ချိန်မှာသူ့မှာထူကြတာလက်နဲ့မပါပါဘူးလက်နဲ့မှာဓာတ်တွေပဲပါပြီလက်နဲ့မပါဘူးသက်နဲ့မပါဘူးအတူကြီးမပါဘူးပေါ့မပါဘဲနဲ့ဓာတ်နဲ့ပဲဓာတ်တွေပဲပါသွားတယ်ပေါ့အဲ့တော့အဲ့လိုသွားရင်းနဲ့ကားကိုစောင့်ပြီးတော့ပြစ်ပြီးတော့မှရှင်းတယ်လို့ဒိဗေတရားသူတော့ပါတယ်ပြောတယ်နှစ်ယောက်တွေဝါတယောက်လွတ်သွားတယ်လို့ပြောတယ်အဲ့တော့ဒီအကြံဖတ်သမားတွေကဒီကိုမင်းမင်းကိုသူဖမ်းဆီးရမိတဲ့နေရာဖြစ်နိုင်ကြီးပေါ့ဗျာကျွန်တော်ဒီနေရာမှာဖြစ်နိုင်ကြီးလို့ပဲသုံးပါတယ်အဲ့တော့အကြံဖတ်မီဒီယာတွေကဒီကိုမင်းမင်းကိုဘယ်နေရာဘယ်ရွာဘယ်နေရာမှာသူတို့ဖမ်းဆီးနိုင်ကြအောင်တပ်ဖြတ်နိုင်ကြအောင်သူတို့ဘက်ကတရားဝင်ထုတ်ပြန်တာမရှိသလိုလက်ရှိဒီဘက်ကဒီတပ်ဆိုင်ရာအဖွဲ့တွေကလည်းဒီကိုမင်းမင်းရဲ့အခြေအနေနဲ့ပတ်သက်ပြီးတော့တရားဝင်ထုတ်ပြန်တာမရှိဘူးသတင်းမှန် group မှာတော့ကျွန်တော်တို့ဒီကိုနော်တော်လေးကဒီကိုမင်းမင်းအခြေအနေနဲ့ပတ်သက်ပြီးတော့ဒါမေးမြန်းတာတော့တွေ့ရတယ်တော့ဆိုင်အောင်ကြိုဖြေချထားတာမရှိသေးဘူးအော်ဖြစ်နိုင်ကြီးကကိုမမင်းနဲ့ကျွန်တော်တွေ့တဲ့အခါမှာ तू ကပြောတယ်အဲ့ဒါက तू လက်ရှိဒီလုံချုံရေးဆောင်ရွက်နေတဲ့နေရာကဒီမကွေးတိုင်းနဲ့ကျွန်တော်တို့ဒီနေပြည်တော်ရဲ့ဂျားမှာရှိတဲ့နေဂျားပေါ့ဗျာနေဂျားမှာကျွန်တော်စုပေါင်းခဲ့ရှိတယ်အဲ့ဒီမှာ तू ထိုင်ပါတယ်အဲ့မှာ तू လုံချုံတစ်ဖုတ်နဲ့ तू ပူပေါင်းပြီးဆောင်ရွက်ပါတယ်အားရင်လာလေပေါ့ဗျာသူတို့ကကျွန်တော်ဖိတ်ခေါ်တာပေါ့အဲ့တော့ကျွန်တော်ယူဆရတာ तू ကဒီမကွေးတိုင်းနဲ့ကျွန်တော်တို့ဒီနေပြည်တော်အဆက်မှာကျွန်တော်တို့ရှိတယ်အဲ့စူပေါင်းကိမှာပဲသူရှိတယ်လို့ကျွန်တော်ယူဆရတယ်နောက်ပိုင်းသူအကြောင်းကိစ္စတစ်ခုခုရှိလို့ဒါသူတို့မကွေးတိုင်းအေရီယာကိုသွားတဲ့အခါမှာဒါအကြဖတ်သမားတွေကတရင်ရပြီးတော့ဒါသူ့ကိုလမ်းပိုင်းမှာဖြတ်ပြီးဖမ်းမယ်ဖမ်းပြီးတော့တတ်ဖြတ်လိုက်တယ်လို့ကျွန်တော်တို့ယူဆပါတယ်အကြဖတ်သမားတွေဒါပြသထားတဲ့ပုံတွေအရဆိုရင်အဲ့တော့ကိုမင်းမင်းကိုသူတို့လယ်မင်းကိုဖြတ်တယ်လယ်မင်းကိုဖြတ်ပြီးတော့သူတို့ဟိုမှာခေါင်းကိုသူဆွဲပေါ့ဗျာပြီးရင်ကျွန်တော်တို့ဒီမျက်နှာကိုပြက်နေတဲ့ခေါင်းကိုခြေထောက်နဲ့ကန်တော့အစားပြင်းအဲ့ဒီပုံတွေတော့ကျွန်တော်တွေ့ရတယ်ဗျာအဲ့ဒီကဒီမြင်းမျက်နှာသွင်းမျိုးကြည့်ရတဲ့ခါမှာဒီဖြစ်စဉ်ကကျွန်တော်တို့ဒီဘကိုးအဲ့ဒီရိုးမအဆက်ပေါ့ဗျာရိုးမအဆက်တနည်းမျိုးသစ်ဧရိယာထဲမှာဖြစ်ပုံများတယ်မျိုးသစ်ဧရိယာထဲမှာသူတက်ဖြတ်ခံရတယ်လို့ယူဆရတယ်။ဘာကြောင့်လဲဆိုတော့ဘကိုးရိုးမမှာရှိတဲ့နေအိမ်တွေရဲ့ပတ်ဝန်းကျင်အနေထားပြီးတော့ကျွန်တော်မျိုးသစ်မကွေးတိုင်းဒေသကြီးမျိုးသစ်ဧရိယာထဲမှာရှိတဲ့နေအိမ်တွေရဲ့အနေထားမြင်းမျက်နှာမြေကြီးတွေအယောင်တွေမတူဖြစ်နိုင်ခြင်းများတာကသူတက်ဖြတ်ခံရတာကဖြစ်နိုင်ခြင်းများတာကမျိုးသစ်ဧရိယာထဲမှာဖြစ်နိုင်ပုံများတယ်အဲ့တော့နေပြည်တော်နဲ့မကွေးဆိုတာကကျွန်တော်တို့ကားနဲ့သွားမယ်ဆို3နာရီလောက်ကြာတယ်နေပြည်တော်ပြီးရင်ကျွန်တော်မျိုးသစ်ကံပြားမကွေးပေါ့ဒီလမ်းမကြီးကျွန်တော်တို့သွားမယ်ဆို3နာရီလောက်ပဲကြာတယ်ဖြစ်နိုင်ခြင်းများတာကသူကဒီသူ့ရဲ့ဒီ gate ပေါ့ဗျာမကွေးတိုင်းနဲ့နေပြည်တော်အဆက်ကမှရှိတယ်သူရှိတဲ့ gate ကနေပြီးတော့သူမကွေးတိုင်းဒီမျိုးသစ်ဘက်ကိုသူသွားဝင်ရပါတယ်အကြောင်းကိစ္စတစ်ခုရှိလို့ရှိတဲ့ကမှသတင်းပေါက်ပြီးတော့ဒါအကြံဖတ်သမားရဲ့လမ်းပိုင်းမှာသူ့ကိုဖြတ်တိုက်တဲ့အရှင်ဖမ်းဆီးရပြီးတော့နောက်ဆုံးမှာသူ့ကိုခေါင်းဖြတ်ပြီးတတ်ပလိုက်တယ်ပေါ့ဗျာကိုမင်းမင်းကိုတတ်တဲ့အဖွဲ့ကနမောင်မျိုးမှာလှုပ်ရှားတဲ့ဂျိုးချာနေအဖွဲ့လို့သူတို့ဘက်ကရေးသားတာတွေ့ရတယ်အဲ့တော့ဖြစ်နိုင်ရည်ရှိတာကဒီအကြံဖတ်သမားတွေကဒီမျိုးသစ်နဲ့ဒီနမောင်ဧရိယာမှာဆက်စပ်တိုင်းလမ်းပိုင်းမှာသူ့ကိုလှုပ်ရှားတယ်လှုပ်ရှားတဲ့ကိုမင်းမင်းကဒီမကွေးမျိုးကိုသွားတည်ပဲဖြစ်စီပေါ့ဗျာအဲ့ဒီလမ်းပိုင်းမှာသူ့တတ်ဖြတ်ခံရပြီးရဲ့နောက်ဖမ်းဆီးခံရပြီးရဲ့နောက်မျိုးသစ်ဧရိယာမှာတတ်ဖြတ်ခံနေနေတာဖြစ်တာပေါ့ဗျာအဲ့တော့ဒါစစ်ပွဲရဲ့သဘောပဲဗျာစစ်ပွဲသဘောပဲအဲ့တော့အချက်ဒီသဘောပဲပြောမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါတော့ဗျာသူတို့လည်းကျွန်တော်တို့မြင်တတ်မှာပဲလေဒါတော့ပြဿနာမရှိပါဘူးဒါတော့ကျွန်တော်တို့ကလည်းအရှင်းမကျွန်တော်ဒီလုပ်ကိုလုပ်တရကျွန်တော်တို့ကဒါတတ်ရင်တတ်မတတ်ရင်အဖမ်းခံမှာဒီနှစ်ခုပဲရှိတယ်ဒီနှစ်ခုပဲရှိမဟုတ်လားဒီနှစ်ခုပဲရှိကျွန်တော်တို့တေချာတာကတော့ဒီစစ်သွေးကြောအဖွဲ့ကျွန်တော်တို့မိပြီဆိုတော့တတ်မှာပဲတတ်မှာပဲခင်ဗျာလာသမီးအကုန်တတ်မှာပဲဒါကျွန်တော်တို့ကဒါလက်ခံတာဗီဇာလက်ခံတာဗီဇာခင်ဗျာသူတို့လည်းတတ်မှာပဲတတ်ပလိစီလေဒါတော့သူတို့ကိစ္စဒါကျွန်တော်တို့ကတော့ဒါကိုယ့်ကိုဒါဘလို့ကိုယ့်လုပ်ကိုဘလို့လုပ်မလဲဘလို့သွားမလဲဘလို့ဆက်လုပ်မလဲပေါ့ကျွန်တော်ဒီပေါ်မှာပဲရှိတယ်တတ်မှာပဲလေဗျာခင်ဗျာမတတ်ပဲနေမလားသူတို့ကျွန်တော်တို့မိတတ်မှာပဲအဲ့လိုမှမဟုတ်ဘူးလက်ရှိဒီတိုင်းဝန်းမှာကျွန်တော်တို့ဒီလုပ်နေတဲ့ပုံကိုယ်တွေတရင်ဌာနကပုံကိုယ်တွေတတ်မှာပဲအကုန်တတ်မှာပဲဒါသူတို့ရဲ့ရည်တည်ချက်ပဲဒါသူတို့ကဒါကြီးကိုကျွန်တော်တတ်လိုက်ရတော့ဒါသူတို့ကဒီတရားမျှတမှုပေါ့ဗျာသူတို့ရဲ့လွတ်လပ်မှုဖော်ဆောင်တယ်လို့သူကလက်ခံတာဒါသူတို့ကိစ္စအဲ့တော့ဘာဖြစ်ကျွန်တော်တို့ဒီကိုမင်းမင်းရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အယံကိုစိတ်ထိခိုက်ရတယ်အယံကိုစိတ်မကောင်းဖြစ်ရတယ်အဲ့လိုပဲဒါကျွန်တော်တို့ရဲ့မိဆွေတွေလည်းတို့နီးတူဒါခံစားကြရမှာပဲအဲ့တော့ဗျာဒါကိုမင်းမင်းအတွက်ပေါ့ကျွန်တော်တို့ကဒီကြံခဲ့တဲ့သူတွေကပြန်ပြီးတော့ဒါ
ကောင်းတဲ့ဘဝမှာဗျာကျွန်တော်တို့အမျိုးသားအမားတွေစသဖြင့်ပါဗျာဒါပြန်ပြီးတော့အကောင်းတဲ့ဘဝမှာဒီဘဝမှာတော့ကျွန်တော်အသေးစိတ်တော့မပြောတော့ဘူးဗျာเนาะအဲ့တော့ဒါတော့သဘောသဘာဝပါပဲဒါတော့ကိုမင်းမင်းမှမဟုတ်ဘူးဒီနေရာမှာကျွန်တော်မိရင်လည်းကျွန်တော်အသက်ခံပါပဲအဲ့လိုမှမဟုတ်အခြားလက်ရှိဒီမီဒီယာလုပ်ငန်းမှာလက်ပတ်တဲ့သူတွေသူတို့မိရင်လည်းသူတို့တတ်မှာပဲအဲ့အကြမ်းဖက်တမားတွေတတ်မှာပဲဒါသူတို့ရဲ့သဘောသဘာဝပါပဲအဲ့တော့ကျော်ဒီကိုမင်းမင်းအတက်ခံလိုက်ကိစ္စနဲ့ပတ်သက်ကျွန်တော်တို့တကယ်ကိုစိတ်မကောင်းပါဘူးရဲရဲဆက်ဆက်ကိုကျွန်တော်တို့လည်းလေဘင်းဖြတ်ပြီးတော့တတ်ဖြတ်တဲ့ပုံတွေမြင်ရပါတယ်မြင်ရပါတယ်အဲ့တော့အရာအားလုံးကတော့ဗျာကျွန်တော်တို့ကလက်ခံထားတာနေရွက်တစ်ဖက်ပြန်နေရွက်ပေါ့ဗျာနေရွက်တစ်ဖက်အယောတောင်းပေါ့ဗျာနှာခေါင်းတစ်ချက်ပြန်နှာခေါင်းပေါ့ဗျာတစ်ချောင်းပြန်လက်တစ်ချောင်းပေါ့ဒီသဘောပါပဲဒီသဘောတော့ကျွန်တော်အယောတောင်းပေါ့ဗျာနော်ဒီလိုပဲပြောချင်ပါတယ်ဒီဘုံနဂါးကိစ္စပေါ့ဘုံနဂါးဘုံနဂါးကိစ္စဆိုတာကအခြားမဟုတ်ဘူးဘုံနဂါးကသူ့ရဲ့ Facebook ကနေတဆင့်ဒီဖွင့်ရလာတဲ့သတင်းလေးတစ်ခုရှိတယ်ပါလေတဲ့ခုကြီးအဲ့ဒါပါလေဆိုတော့ပါလေဆိုတော့ဒီသူ့ကိုတဲ့ NUG ဘက်ကလူတွေကလောက်ကြံဖို့သို့မဟုတ်ဖမ်းဆီးဖို့ရည်ရွယ်နေပါတယ်ဆိုပြီးတော့ဘုံတကာထုတ်ပြောရေးလာပြောလာတွေ့ရသူ့ Facebook မှာတင်လာတွေ့ရတယ်เนาะသူကပါလေဆိုတော့ Messenger မှာပြောထားတဲ့စကားတွေနဲ့ပါတာပေါ့ဆိုတော့သူ့ရဲ့ရေးသားချက်အရဆိုရင်တော့ဒီဘုံတကာ BNR ရဲ့ခေါင်းဆောင်ဘုံတကာကိုတဲ့ NUG ကနေပြီးတော့ NUG ကနေပြီးတော့အချားဖို့တော့တုံးပြီးတော့တခုခုကိုတုံးပြီးတော့ဖန်းစီပြဖို့သို့မဟုတ်လောက်ကျန်တက်ပြပြဖို့ရည်ရွယ်နေတယ်တဲ့ BNR ရုံမလို့ဘူးနော် BNR တွေမလို့ဘူးဘုံနဂါးပဲလုံးမှာသူအဲ့လိုရည်ရွယ်နေတယ်တဲ့အဲ့တော့သူကပါဆိုမြန်မာနိုင်ငံရေး delay ထုံးတန်းလာတဲ့ခစ်တခစ်စာပြရုပ်လာတဲ့လူလူစုရဲ့နိုင်ငံရေးသစ္စာလားလို့မဟုတ်ပါစေနဲ့ဆူတောင်းမလားတဲ့ဒါမှမဟုတ်ကြိုးပြီးနှုတ်ဆက်ထားမလားပဲတဲ့အဲလူရှင်တော်ဥမှုတီပြောသလိုဇလန်းဒီဇလန်းကြီးငါတိတယ်ဆိုတာမျိုးဆက်ပြီးကကြအောင်ပေါ့ဗျာဆိုပြီးဘုံနဂါးကသူ Facebook တင်ထားတယ်သူတင်ထားတဲ့ screen shot မှာပါတဲ့ပုံစံဆိုရင် NUG ကနေပြီးသူ့ကိုတတ်ခိုင်းနေတယ်ဆိုတော့အဓိပ္ပာယ်မျိုးသူရေးထားတယ် screen shot တွေမှာအောက်မှာလည်းသူ comment တွေပါကြည့်လိုက်မယ်ဆိုကျွန်တော်အဲ screen shot တွေ like ဖတ်ကြည့်တယ်ဗျာခင်ဗျားတို့သိသိတော့ဖတ်မပြတော့ဘူး screen shot တွေအရာဆိုရင်တော့ဒါ NUG ကတရားကိုတုံးမယ်ပေါ့ပြောရရင်တော့ဗျာပို့နေပြောနေ NUG မောင်ဆောင်ခါကိုတုံးပြီးတော့ဗျာဘုံတကားကိုတတ်ခိုင်းမလို့လားဒါမှမဟုတ်မောင်ဆောင်ခါကအားကောင်းတယ်ပို့ပြီးတော့ဘုံတကားရဲ့ဇာတ်မောင်ဆောင်ခါအားပူကြည့်တယ်ပူကြည့်တဲ့ခါကျတော့မောင်ဆောင်ခါရဲ့လက်နဲ့ဘုံတကားကိုရှင်းခိုင်းတာမာလားဆိုတဲ့မိကွန်ရခင်တော့ကတော့ NUG အောက်ကဇော်ထက်ဆိုတဲ့ပုံကိုလည်းရှိတယ်ဇော်ထက်နဲ့တုံးပြီးရှင်းခိုင်းပေမဲ့နဂါကိုဇော်ထက်ကမရှင်းနိုင်ဘူးအဲ့တော့ကူမောင်ဆောင်ခါပြန်ဝင်လာမယ်ဆိုရင်မောင်ဆောင်ခါနဲ့မောင်ဆောင်ခါလက်နဲ့နဂါကိုရှင်းခိုင်းကြတာလားဆိုတော့မိကွန်ဖြစ်လာတယ်ဖြစ်လာတယ်ပေါ့နော်ဆိုတော့နောက်တစ်ခုကပို့ပြောပြသွားတာကအဲ့ဒီ NUG ထဲမှာပဲကြိတ်ပြတာကိုစီစဉ်နေတယ်ကြိတ်ပြီးစီစဉ်နေပြီးတော့ EO အဖွဲ့တစ်ဖွဲ့ကိုလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ခိုင်းထားတယ်ဆိုတဲ့သဘောမျိုးတွေ့ရတယ်ဆိုတော့ကြည့်ရရတော့ဒီဘိုးနဂါကိုရှင်းဖို့ဆိုတဲ့ဇလန်းကတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ်ဒါတွေကသူတို့ချင်းချင်းကြားမှာတော့ဖြစ်နေတဲ့ကိစ္စပါဆိုတော့ဘုံနဂါအဲ့တွေကသူကထပြီးတော့ရေးတာပဲသူလိုလုပ်ဖို့ရှိတယ်ဆိုတော့ဘုံရေးတော့ဟုတ်မဟုတ်ကတော့ကျွန်တော်မသိဘူးသို့တော့ဘုံနဂါကိုဒီလိုလုပ်ခဲ့မယ်ဆိုရင်ဆိုပြီးတော့အမတချို့တွေကတော့အောက်ကဘုံနဂါအမ comment တွေရေးကြတာတွေရှိတယ်သတိထားဖို့ဘာညာပေါ့ဗျရေးကြမျိုးစုံရေးကြတွေ့ရတယ်ဆိုတော့ဟိုတော့မှထားပါတော့ဟိုပန်ဆယ်လိုရဲ့အချစ်တော်ကြီးတက်ကမူးညူဆိုရင်ဘလို့ရေးလဲဆိုတော့ဘုံနဂါကိုဖမ်းဆီးဖို့တစ်ဘုံနဂါဖမ်းဆီးဖို့နှစ်တယ်နာမည်ကြီးတယောက်က LDF တွေကိုအရင်သိမ့်သွင်းပြီးမှ MODF ကိုပြောင်းမယ်ညှိထားရတယ်ဆိုတဲ့သတင်းကိုဘုံနဂါတင်တယ်သူရတဲ့ source တွေက reliable ဖြစ်လို့သာသူတင်တာတဲ့ဒီတိုင်းဆိုရင်တော့ NUG ရုပ်ကန်းတဲ့ဘက်ကိုပါသွားပြီးမြင်တယ်တဲ့ဖက်စစ်အကျင့်ဖက်စစ်ဇယိုက်ကျင်းသုံးလာတော့မြင်တယ်တဲ့စသဖြင့်ပေါ့ဗျာပြောပြီးတော့သူကဒီဒီပန်ဆယ်လိုရဲ့အချစ်တော်ကြီးတက်ကမွန်ညိုတော့သူလည်းဘုံနဂါဘက်ကနေရက်တီပြောတယ်ဘုံနဂါဘက်ကရက်တီပြောတယ်လူတွေတော်တော်များပါတယ်တော်တော်များကြီးပြောနေကြတွေ့ရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဘုံနဂါနဲ့မောင်ဆောင်ခတော့ဇော်ထက်ဒီ၃ဝင့်ဆိုင်လာမယ်သဘောရှိတယ်ဒီအညာလေးသားမှာ၃ဝင့်ဆိုင်လာမယ်သဘောရှိတယ်ဒီ၃ဝင့်ဆိုင်ပြီးဘယ်သူကပိုအားကောင်းမှာလဲဘယ်သူကပိုအချင်းရှိတာလဲဘယ်သူကပိုပြီးတော့ပြည်သူ့အလုပ်ကြီးပြီးဘယ်သူကပိုပြည်သူ့အနိုင်ကျင့်လဲဆိုတာကျွန်တော်ကနောက်တစ်ချိန်မှမြေဝါထန်နေမြင်ရလိမ့်မယ်။ဒါဆိုဘုံနဂါနဲ့ဇော်ထက်ကလည်းပေါင်းဆက်လို့မရတော့လို့ဘုံနဂါနဲ့မောင်ဆောင်ခါလည်းပေါင်းဆက်လို့ရပါမလားဆိုတော့မေးကော။ဒါဆိုဘုံနဂါနဲ့မောင်ဆောင်ခါနဲ့ဆိုရင်မောင်ဆောင်ခါပညာတတ်တယ်။ဟုတ်တော့မဟုတ်တော့မောင်ဆောင်ခါပညာတတ်တယ်။ဘုံနဂါကျတော့မောင်ဆောင်ခါရဲ့ပညာတတ်ကမှုမမိဘူး။သူကအညာသားစစ်စစ်သို့တော့မောင်ဆောင်ခါရဲ့ပညာတတ်မှုကအညာသားတွေတော်တော်များအထင်ကြီးနိုင်စေတယ်။ဆိုတော့နဂါကိုစွန့်ပြီးဘုံနဂါနောက်ကိုစွန့်ပြီးမောင်ဆောင်ခါနောက်ကိုလိုက်မသွားဘူးမပြောနိုင်ဘူး။အဲ့တော့မောင်ဆောင်ခါနဲ့ဘုံနဂါနဲ့ကတော့ပေါင်းလို့မရဘူး။ခေါင်းဆောင်ခေါင်းဆောင်ချင်းတော့ပေါင်းပြီးတော့ဘယ်သူခေါင်းဆောင်လုံးမှာလဲဆိုမေးခွန်းကြရင်ငကားကလည်းမောင်ဆောင်ခေါင်းမဟုတ်ဘူးမောင်ဆောင်ခေါင်းကလည်းငကားမဟုတ်ဘူးအတူတူပူအောင်လုပ်မယ်ဆိုရင်လေအဲ့ဒီနှစ်ဖွဲ့ချားမှာနောက်ဆုံးမှာမောင်ဆောင်ခေါင်းမျိုးရာခံရမယ်ငကားအဲဒါဆိုငကားလူတွေအကုန်လုံးကမောင်ဆောင်ခေါင်းနောက်ပဲပါသွားမှာတကယ်တည်းအဲ့တော့ဒီချိန်ကျရင်တော့ဒါစောင့်ကြည့်ရမယ်ကိစ္စပဲငကားနဲ့မောင်ဆောင်ခေါင်းဘယ်သူကပူပြီးတော့ရှေ့ရောက်လာပြီးမောင်ဇော်ထက်ကအလဲကောင်းနေပြီးတော့ကလပန်တို့ရောဇော်ထက်ကစားသွားမလားစားပြီးစောင့်ကြည့်ဖို့ကောင်းတယ်ကျွန်တော်ငကားကြီးရေးထားတဲ့ပုံစံရဆိုရင်တော့အညာဒေသမှာသူတို့ချင်းချင်းလဲဟိုသူတို့ချင်းချင်းလဲဒီပြောမလို့ဘလကမအင်အားပြိုင်နေကြတော့တွတ်တွေ့ရတယ်ဆိုတော့ဒါလည်းစောင့်ကြည့်ရမယ့်ကိစ္စပဲသူတော်လိုင်းအောင်အောင်တော့မသိဘူးအညာဒေသမှာအင်အားပြိုင်ပြီးတော့ဟိုလူတက်ဒီလူတက်နေတော့ရှုပ်ချက်ခတ်နေတော့တွေ့တယ်ဒါလေးတော့တွေ့ရတယ်ဒါကဘုံတကားကိစ္စဆက်ဆက်လို့ပြောပြတာပါအဲ့တော့